လားတင်ငယ်ချင်းတို့ဆက်ကူရာအမွေစိန်တို့ညောင် water park ကိုတွားခဲ့တဲ့အကြောင်းဆက်နာရဖြစ်ပါရှင့်ဆိုတော့ let's go ပါဟာအခုပါအေးရထားလာဘယ်လိုလဲတော့ရှိလဲမသိတော့ဟာနေရတယ်ထွက်တယ်โอ้ဒီနေ့ကြောင်းမိတ်တော့မမေ့နာနလေးကြောင်လည်းခလုတ်တိုက်သွားမယ်water park သွားခြင်းနေငါတငယ်ချင်းဖုံးဆက်လိုက်ပါဦးဟီးတိုင်မင်ပေါ်ရပါတငယ်ချင်း water park သွားမယ်ဆိုပြီး message ပို့လိုက်နေသူကလည်းပို့လိုက်တယ်အေးသွားမယ်တဲ့ညံလို့တဲ့ငါတို့ကညံပြီးသားတဲ့အော်တော်ငါတို့ကလည်းမြန်မာရဲ့လို့ထပ်ပို့ okay let's go ရင်တော့ water park သွားမှာဆိုတော့ဟီးနှစ်ခါချူရမယ်ဟုတ်ပါဘူးဒီချိုးလိုက်မယ်ကွာငါတို့ကတန့်တဲ့လူတွေဆိုဟုတ်တယ်မလားဟေးမနေ့ကတောင်ကြီးမချိုးရအောင်ဟီးမချိုးထားအောင်3ရက်ရှိကြီးမချိုးရတာဟေးကဲအဲ့မှာခေါင်းရှောင်းမယ် okay ခေါင်းကလည်းတစ်ပတ်လောက်ရှိမလျှော်ရဘူးအခုမှလျှော်ငါတို့ကတော်တော်တန့်ပြီးသားဆိုတော့လေနှစ်ခါတောင်ချိုးမှာကဲဒါလေးဒါဒီအင်ကြီးလေးသွားမယ် water park ကိုသွားမှာဆိုတော့စပင်လေးကဘယ်လိုပြောရင်ဒီမှာဖဲပွင့်စပင်ခေါင်းပေါ်ဖဲပွင့်တင်ထားမယ် okay let's go ကဲငါတို့ဒီတိုင်းထွက်သွားမယ်ပစိုက်လေးလည်းဘာလဲမယူတော့ဘူးလို့သွားဟာဖုန်းကိုတော့အိတ်ကတ်ထဲထည့်ထားတယ် okay let's go ငါ့အိမ်နဲ့ water park နေရာမှာနီးသေးတယ်သူ့ကိုသွားခေါ်ရတာဝေးဆိုဝေးမလေးတော်သေးလို့ပေါ့ဝေးဆိုဝေးကုန်းမြင့်နေရောအမလေးငါလည်းစိတ်ညစ်ပါတယ်အိုးကုန်းမြင့်နေရောတောင်မြင့်နေရောအကုန်ကိုတက်ပြီးတော့ခေါ်ရတာသူကအမလေးသေးပါပြီသူကလည်းသူ့ဟာလူလာတာမဟုတ်အော်ကာရပြီကာတဲ့ဘာပြောလိုက်တာလဲငါကဲဒီမှာကွေးမယ်အမယေโอเคဒီပေါ်တမ်းမယ်ဟောအများကြီးသွားရအောင်ပါတေးပါပြီငါကတော့တော်တော်ကောင်းပါပဲဟိုရိုက်ထားလို့မရဘူးငါတခြားနောက်ပြန်ကြခီးသွားလို့ရှိရင်ငါတခြားနေရာကိုသွားပို့မှရမှာဒီတိုင်းကိုလုံးဝထားလို့မရတော့သူကငါတိုက်နေအောင်မသိရအော်တွေ့လားပြောရင်းဆိုရင်းနဲ့ကဲမသူကတော့ထဆောင်နေအထိုင်ဆောက်အပေါထဆောင်နေရဲ့မတက်ရက်ဆောင်နေတယ်ဟယ်လိုဟေးငါနေ့ကိုစောင့်နေတာကြားလာနေဟုတ်လားအေးလေနင်ကပဲများနေရပေါ့ပဲမများပါဘူးငါပဲမကြိုက်ဘူးငါဟာမကြိုက်ဘူးကားကိုလည်းဖြည်းမအောင်အေးပါငါကားမောင်းတော်ပြီးဒါဒီမှာကြည့်လိုက်အေးပြောရေးဆိုရင်လည်းငါတို့နားလေးကအုတ်တိုင်းနေလဲအကုန်ကျိုးအကုန်တော့မှာပဲရောစရာမလိုဘူးမလားဟဲ့ရောစရာမလိုရအောင်ငါဖေးမှာမဟုတ်တာအုတ်တိုင်းတဲ့ဖေးပြရပါဘူးလို့တော့ငါဖေးစောက်ထားတာမဟုတ်ဘူးလို့ပြောတာပေါ့ဟောမသိပါဘူးဘာဒီမှလည်းမသိဘူးစကားပြောရင်းနဲ့တော့မှစိတ်ညစ်တယ်ဟာတကယ်ပါပဲငါမှာတော့ကားဘုံစကီငါဖျားသားတွေရွတ်လာလားပေါ့ဖျားသားတွေတော်တော်ရွတ်သွားတော့ငါလည်းကုသိုလ်ရဟုတ်တယ်ဟဲ့နေသေးချဝဲရှိမှာကားကြီးနော်ဟဲ့အမလီငါရဲ့ကားဘုံစကီကမောင်းကျင်နော်အရှိမထိတ်တာလုံးရှိမထိတ်တာလုံးကူလေးတဲ့ရောက်ကုန်ပြီအမလီနေကစီရလဲငါနှလုံးတုံငင်းခုံတာဟဲ့ဘာတွေတော့ဟာရှိမထိန်နိုင်လို့ပါဟာနင့်ကအပြန်ကြဝက်ရှိနေပါလားတကယ်ရှိမထိန်နိုင်တော့လောက်တာဟဲ့ကြိုက်ပြီးတော့ဒီတိုင်းမောင်းလာရလားဟဲ့ဘာတွေဖြစ်ကုန်ပြီလဲမသိဘူးဘာလဲကြည့်တာကွယ်ကားဘာဖြစ်ပါဦးအဲ့ဒါလည်းပြန်ဆက်မောင်းမယ်တော်သေးရပေါ့ကန်ကောင်းလို့အေးအဲ့ဒါနေရတိုက်မှတော့နင့်ကိုပြန်တိုက်ပြီပေါ့ဟိုကရတယ်ကပြန်တိုက်ပါစိတ်ကြီးမလုံနဲ့တော့အကုန်လုံးဟာနေပါအောင်ရေတော့ကူမလားကားလိုက်တိုင်မလားသူရားတွေကကားမတိုက်အောင်လို့ရှောင်းနေတာကားလိုက်တိုက်နေတာဟာ
ဟာစိတ်ညစ်တယ် လာပြတ်တာရောမကြည့်တတ်သေးဘူး နင်ကကားကိုနင်ကသတင်းကြရောင်းတဲ့ကားမှန်နေလားအမလေးဟာ ကောင်းတယ် မို့အဲ့လူကနင်းနဲ့ရန်ညိုးရှိလို့လား ရန်ကျိုးရှိရမငါ့ကိုလာတိုက်သွားတယ် ဟောဟာတော်သေးရပါဘာမှမဖြစ်လို့လားမို့ဆိုရင်တော့ငါတို့မတွေးရစရာပဲเนาะတော်တော့သွားမဲ့နေရတာသွားလိုက်တော့ သွားမွေးနေရတော့ငါရောက်နေပြီနင့်ကိုဝင်ခေါ်တာလေတကွေးတစ်ပတ်ကြီးနဲ့ ငါ့ကိုဝင်ခေါ်တာတပွေးတစ်ပတ်မဟုတ်ပါဘူးနင်ကားလိုက်တိုင်နေတာအေး မဟုတ် နင် ပါ ကားလိုက်တိုင်နေတာလေ မဟုတ်ပါဘူး မလီဒီမှာရေကူးကန်တွေးမှာပဲစိတ်ကြည်သွားတော့တယ်ငါမှရင်ခုန်ရင်တွေတို့တုံနေရပဲအမလီ ဘာမှမ အော်ရေကူးကန်တောင်မှနင်ကဘောင်းတောင်ဝင်တိုက်သေးရနော်အမလီ အဖေကရည်တွေထွက်လာရင်ဒုက္ခ ဟဲစိတ်ညစ်တယ် ကဲလာဟာပုံလေးခြေထောက်ကြီးတဲ့ မပြောမစုံနဲ့စင်းချာပြေးမယ်ဘာတော့ငါတို့ဘသူကလိုက်နေလို့လဲဖြစ်သွားပါ ငါပြည့်သွားချက်တာကပူနေပြီငါနေအောက်ဝင်လို့ရှိရင်ကိုမရဘူး နင်ကရင်နှွေးတွေတောက်လာလို့လားပူအောင် ဟာ စိတ်ညစ်တယ် ဒီအဝါရီတဲ့လေခလုတ်တွေတိုက် နောက်ကကြားလဲမလိုက်ပါဘူးစွတ်တွေပြေးနေရပဲအေးစစ်စစ်ပါ မဟိုကလေးကောင်းတာမရှိဘူးဒီတိုင်းဝင်သွားလို့ရတယ် ဟာမိုက်လိုက်လား မိုက်တယ် သူတို့ထမင်းစားချိန်ရောက်လို့သွားစားနေရလားမသိဘူးနော် ဘာမှဖြစ်ဘူးဒီတိုင်းဝင်သွားလိုက်သူတို့မှမရှိတာ အေးဟာ ဝမ်တူတီဆိုတဲ့ကြက်မယ်နော်ချမ်းအပေါခုတ်မယ်နော်လို့ပြောတာ1 2 3 ဟာဖက်နဲ့တော့မချဘူးဟာဟုတ်တယ်အေး ဘာလို့ဒီထဲကိုသွားမယ် Oh my လေ god နင်ကရေထဲကိုဘာလို့ပြေးနေရတော့ ဟာအဲ့လိုရေးစောကျင်တာ ရေစော့ကြည့်ရေကိုလက်ပစ်ကူးလေဘာဖြစ်လို့အဲ့လိုမျိုးလိုက်ခုံနေရလဲ ဒီပါရောက်ပြီ ဝင်းကလာလန်းနေရောဟာ လာ ဟုတ် ဘာ နေ သာတွေ့လို့ရှိရင်တော့ငါယူမှာနော် ဟာရေထဲဘယ်ကပတ်စံတွေ့မှာတော့နင်ကလဲ ရှိတယ်ငါရဲ့ဟိုပါဘောအမတောင်ကဒီကိုခဏလာတာပတ်စံခဏတွေ့တာတဲ့ပတ်စံတွေ့ပြီ တကယ်ကြီးတော့ရေကူးရင်းနဲ့မြန်ပြုတ်ကျသွားလားမသိဘူးနော် ဟုတ်တော့တယ် အဲ့ဆိုငါလဲပတ်စံလိုက်ရှာတော့မယ်ရေမကူးတော့ ဟုတ်တော့ ဟုတ်တော့ငါငွေများများရတော့မုံများစားလို့ရရလေဟဲ့နင်ဘာလုပ်နေရလဲခုံလို့ရမခုံနဲ့လေစိတ်ညစ်တယ်ခုံလို့မရရင်ဘာလို့ခုံနေရလဲဟာနင်းနဲ့လိုက်ရတာလေရေထဲမှာလဲငါမောနေရပဲနော်ဟာတော် ဒီ တော့ မော်လဲမောစီရမယ်စိတ်ချ ဟဲ့ငါတော့တနေ့ကုန်မောတော့မှာပဲနင်းနဲ့တွေ့သမျှတော့ မဒီကခုံလို့ရတယ်ထင်တယ်ရဟဲ့ မလေး ရှော့စီအောင် ဟာ ဒီဘောဒီလိုတက်မယ် ဟဲ့နင်းအဲ့လိုတက်တော့ဟဲ့တော်သေးရပေါ့တက်လို့ဟအာေး အမလေးငါတို့တော့ဖေနေပုံးကုန်တော့မှာပဲစိတ်ညစ်တယ် နေကဂျင်ပေါင်းကြီးဝေထားပြီးတော့ငါဒီတိုင်းငါလေးဝေထားတာ ဩနင်းနဲ့ငါလည်းမတူငါအသာနှုတယ်လေ ဟွန်း ဟေးငါမွေးကြတာဒါနုလေးဟာ လာဘာဖေကနေပြောနေရတယ်လူတောင်ပြောက် ဟုတ်နင်းနဲ့ငါနဲ့တူတူကောင်းဆော့နေရတော့မင်းနဲ့ချင်းဆိုင်ကူမှတွေ့ဟဲ့ဘယ်တွေပြေးနေရလဲနှစ်ယောက်တည်း လာလို့ လူကွဲသွားမှကြောက်ရတယ်နှစ်ယောက်တည်း ဟုတ်တယ်အဲ့လူကွဲမှာဆိုလို့လဲတွဲပြီးသွားတာ စိတ်ညစ်တယ်ဒီနေ့ကဘာနေ့လဲလူတွေလည်းတိတ်မလာကြဘူးဟဲ့ ဒီနေ့က အော်မလူတယောက်တွေ့သားပဲ ငါတို့ရှိလာမဟုတ်လားပေါ့ ဟဲ့မဟုတ်နင်းအခုဘယ်ကိုသွားနေရလဲလာလန်း ပေါ် ကို ဆုံး နေ တက် သွား ကိုသွားမယ်လေပေါ်ဆုံးတက်မှာအဲ့မှာအဲ့ဒါတွေရှိတယ် ဟဲ့နင်းကတော်တော်ဆက်စုတယ်ဟဲ့ ငါစပိန်နဲ့တောင်းအဲ့ပေါ့ ဟာ သွားလို့ရတယ်လူသွားဖို့ထားတာအဲ့ဒါ ဟာ ကလေးစပိန်နဲ့ အေးပြင်းပြပြုတ်ကြရတော့နော်နေဝတ်ထားတာနဲ့တော့နင်းကြည့်ကောင်းတော့မှာပဲငါအပေါ်ကနေကြည့်မှာဟာဆိုပြီးတော့ ကောင်းလိုက်တာဝိုက်တယ် ဟာမိုက်တယ်ဟော သွားကြည့်တော့မှဆုံးတာအဲ့ okay နဲ့တိုက်ပြီးတော့ တော်သေးရဘောဟဲ့နင်းဖေမပုံလာဒီစပိန်ကြီးနဲ့စောကြီးနဲ့ ဟောရလာ ဘယ်ဟိုပြေးဦးမှာလဲနင်းကလဲ ခဏလေးပါ ဟာမောနေငါဒီထဲပဲပြန်သွားကြတော့တယ်ငါတကယ်အိုက်လိုက်နင်းနောက်ကိုပြေးလိုက်နေတာတကယ်ကြီးပဲ
ဆောလာတာတို့ရှည်တဲ့ရောက်ပြီးသွားပြီလေ ခြေထဲမှာနင်းကနေပူတဲ့ကိုတစ်ခါပြန်ပြီးတော့ငါပြန်အိုက်သွားပြန်ပြီလေနင်းကလည်းမပြောချင် အဲ့ချက်ချင်းအိုက်တာပေါ့ ဟာနင်းနောက်ကိုလိုက်ရတာနင်းကပြေးနေအောင်ဖြည်းဖြည်းလည်းမသွားဘူး အလောက်ကကြာကြီးလိုက်နေပြီ နင်းကစီးတာလေဖက်နှက်ကအပ်မယ်လေငါကတောက်ဖက်နှက်ကြီးစီးပြီးနင်းနောက်ကိုလိုက်ရဖနှက်တွေ ပြော တော့ ပဲ ပေါ အ က် လောက်က တယ် ကြာကြီးလိုက်နေဆိုတာကြာဖို့လေးကိုပြောနေတာ စိတ်ညစ်တယ်ငါမှမနေပြေးလိုက်နေရတာတောက်ဖက်နှက်ကြီးစီးထားပြီးတော့အဲ့လိုပြေးမယ်ဆိုရင်လည်းငါ့ကိုဖက်နှက်လေးပါလေးကိုပြောလိုက်လေပြေးလို့လွားလို့ကောင်းတယ်ဖက်နှက် အဲ့ စီး က တာ လေး မှာ ကလေးက ပေါ့ လေး ဟဲ့ငါလည်းမြင်ပါတယ်ဟဲ့ကလေးငါမျက်လုံးကောင်းပါတယ်ဟဲ့ တိပါဦး ဘယ်ဒီပြေးသွားနေရတော့ ဒီမှာကြည့်လိုက်ဒီမှာကြည့်လိုက် အေး delicious ငါတကယ်ဗိုက်စာနေနင်းတော့ပြေးလာလို့ အားလည်းရောင်မဲ့သူမရှိဘူးနှိုက်စားလို့လည်းမရ ဟင်းစိတ်ညစ်တာအဲ့တော့ငါတော့ဘာလို့ရမှာဟင်းကြည့်ပြီးပြန်လာမှာဟာ ဘူးဟုတ်တယ်ငါနေ့ကအဲ့မှာအစားဆိုင်ရှိတယ်ဆိုတာဘိုက်ဆောင်လို့ပြတာ စိတ်ညစ်တာငါအစားအစာမြင်ငါဖားရမှာ ဟုတ်တော့ အဲ့တော့ဘာလို့ပြနေရလဲစိတ်ညစ်တယ် ဒါစီဘက်ကလေးကလို့ကလေးကလို့ နေရလဲအခုဒီ short စီလိုက်စကိတ်စီလိုက်ဟိုဟာစီလိုက်နေဘာမှန်းကိုမသိဘူးငါမှရေးကိုကောင်းကောင်းမကူရဘူး तू လောက်တာလိုက်လို့ ရှိတယ်မှာစီးတယ် မပြောမဆိုနဲ့ထွက်သွားတယ်ငါတော်သေးရဗောအမလေးငါဖြေးလိုက်ကျန်းနဲ့စောင့်ပြီဟာအော် နေရလိုက်မတော့ဟိုးငါချီပေါ်ရောက်ကုန် ငါနေမင်းနဲ့တွေ့မွေးကြည့်အောင်နေမင်းနဲ့တွေ့ငါမေးကြည့်အောင်မယ်သလားနေမရလေနေကိုမြောက်ကကြည့်ပြီးမွေးလာလားမသိဘူးနော် ညောင်ကွာကြည့်ရမဟုတ်မြောင်စေးတောက်ပြီးဝေးထားတာ အာအေးမှန်တော့တယ်နေကတော်တော်ကိုမလေးသီလားတကယ်တော့ နေလည်းပါထုလို့လေ ငါ မြောင်ရဲ့တော့မှလိုက်လို့ရှိရင်မြောင်ရဲ့တပည့် မြောက်တပည့်မဟုတ်ဘူးငါမြောက်တငယ်ချင်း ဟုတ်တယ် ငါတပည့်တော့ဘာလို့ဖြစ်ခံရမှာ ရတယ် ဟင်းပြောပြီးတော့ရှေ့ကနေပြေးနေတာစောင့်လည်းမစောင့်နေရလေတကယ်ပဲတော့နေကငါအ မြောင် ယူ တငယ်ချင်းတူပဲဟို မြောက်တငယ်ချင်း မြောင်တငယ်ချင်းကမြောင်ကြီးထက်ပို့ပြီးတော့မြောင်ဖြစ်တယ် သူကမှမြောင်အစ်စ် ငါတည်ငြိမ်သူ တိကျိတ်သူလည်းဆိုတာပြငါ့ကိုလာပြီးတော့အဲ့ပါတော့လာငါခုန်လိုက် အော်မြင်လားအခုပဲတွေးလိုက်လေ तू ကအမြဲတမ်းခုံနေတာဟာ နေဆောက်တယ်ဟာနေကဘာတော့အာကစားပြိုင်မလို့ဒီမှာလာပြီးလေ့ကျင့်နေရလား ဟုတ်တယ် ဟာ အဲ့တော့ပြိုင်ဝဲရှိရယ် ဟော အဲ့ငါပဲရှုံးပါလေ ဟောအေးတည်သားပဲအဲ့ဒါမြန်အဲ့ဆိုလည်းငါအမောခံပြီးတော့လိုက်ပြိုင်နေနေတော့လေနေရလဲငါလည်းမောတယ်ဟဲ့စောင်းအောင်လေ စောက်ပါပဲဟဲ့ငါငင်းရလေစပိန်မရှိဘူးနော်ဟော ဟဲ့နင့်ကိုနဲ့နှစ်ချီတွဲလောက်နဲ့ကလေးများမှတ်နေလားသူစပိန် က နဲ့ လေးကဘာဖြစ်လို့နဲ့ချီတွဲလောက်တာတော့ ဟုတ်တယ်ကလေးဆိုမှနှစ်ချီတွဲလောက်ပေါ့နင်းကဘာမှလည်းမသိဘူးဒီဟာလေးပဲစီးနေတာနင်းနဲ့အဲ့စပိန်နဲ့တော့မကြိုက်တော့ဘူးလေကြည့်ပါအောင်ဂလန်ဂလာကြီးနဲ့ဟာ စပိန်ရလား စပိန်ကမဟုတ်ဘူးလူကလေအဲ့မှာနင်းနဲ့စပိန်နဲ့လုံးဝမလိုက်တော့ဘူးအဲ့ဒါကိုဖက် ရ ဖက်ဖ တယ် က် ဘာမှဖြစ်မကြောနဲ့နေတော့လည်းစပိန်တစ်ခုလုပ်ဝင်မယ် ငါမစည်းခြင်းဘူးအေးဖင်တော်ရိုးတွေလည်းကြိုးကုန်မယ်ဟာဖင်တော်ရိုးတွေလည်းကြိုးကုန်နင်းကဝစ်လာတာလဲနော်နင်းကဟိုအလန်းတရားဝစ်လာ နေလဲစီအမရော့စိတ်ညစ်တယ်သူစည်းတယ်ငါလိုက်စီရတကယ်ကိုပဲအေးမြောက်တငယ်ချင်းဖြစ်တော့လဲမတက်နိုင်ဘူးမြောက်လို့သမျှလိုက်လုံနေရဘွား အေးသူကြတော့မြောက်မဟုတ်တာကြာမြောက်တယ်လေကြီးရတယ်မြောက်ဖဲ ဟာ မြောက်တယ်လေ လေ ကြီး ကားပေါ့ဘသူကစပိန်နဲ့တက်လို့လဲနင်းရဆိုတာလေ ငါလည်းမသိဘူးလေငါလည်းတွေ့ရအကောင်လိုက်တတ်တာ ဟာတကယ်ပါပဲနင်းကဟာလေကားပေါ့တော့မတက်နဲ့တော့လာတက်ရသွားမယ်ဟာ လက်ကြမပြောင်းပါဘူး ဟာအဲ့ဩစရာကြီးနော်နင်ကအဲ့လိုတက်တယ်ဟဲ့ အိုးစောက်ထိုးတွေဖြစ်ကုန်စောက်ထိုးမှုမြော အေးအဲ့ပြုတ်ကြမှာတော့အဲ့ဒါနင်အုံနောက်ကလေးချမ်းကွဲသွားမယ်နော် ဒီချန် ဟုတ်တယ်လေနင်ပြုတ်ကြရင်ကွဲမှာပေါ့ ဘလူးလေးကြလဲ လေးချမ်းကွဲမှာခေါင်းကြီးလေးချမ်းကွဲသွားမှာဟာ ဝေးတာ let's go ပြုတ်ကြပြီ ရေကူးကန်ရဲ့အလားပေါမခံစားရဘူးသူလုတ်သမျှငါလိုက်လုံနေရလဲငါမှဖက်ဖက်တွေလဲမောလို့ ကဲဆိုအားလုံးကိုရှုပ်ကြတဲ့ကျေးဇူးတင်ပါတယ်ရှင့်ငယ်ချင်းတို့ပုံမြင်လေးကိုနားထောင်ခြင်းနဲ့အင်္ဂလိပ်စာကိုလည်းသိချင်တယ်ဆိုလို့ရှိရင် Stella ရဲ့ channel နဲ့အဲ့အင်္ဂလိပ်စာကိုသင်ပြီးတော့ပုံမြင်လေးကိုနားထောင်တဲ့ channel နဲ့ကို subscribe ပေးထားပါတယ်ရှင့်
ပြပြရွှေရွှေနားထောင်လို့ရတယ်အေးစစ်စစ်ပြပြရွှေနားထောင်လို့ရတယ်ပေါ့နော်ကလေးပုံမြင်လေးပေါ့နော်ခုမှရုံနဲ့ဟုတ်ပါဘူးကြောင်နဲ့ကြွဟုတ်ပါဘူးကြောင်နဲ့ကြောင်မဟုတ်ဘူးနော်ရုံနဲ့လိပ်ပါစတာမှားသွားလို့ပါရုံနဲ့လိပ်ပါအတိတ်မိသွားတာပါဟုတ်ကဲ့အဲ့ရုံနဲ့လိပ်တို့ဘာနဲ့လိပ်တို့ညာနဲ့လိပ်တို့အဲ့ဒါလေးကိုတင်ပေးနေပါရှာဆိုတော့အားလုံးပဲတတာ